Shan Tumaka, Tendai, upon the eat, Lapi, Kati, or Kapa, a chance in Mamanaru, Lipure, Duke, Kiwacha. Edo Nyene, Nyanjama, Dugati, Petine. Tu vado a Mavia, nei giasi niente. Mamma, Petine terreno con mie para, no? mamma, Navaglio, terrine terreno con para, e era nei già niente si dire. Era niembo ya pitobla. Niambe bu, fa malam pura. Gesù si fa di guarda. Mamma, e ma donne, tu si papi. Yamaha.
Mama, Mama, the new winner, Mama, to Baru, Tirani, Nila, Netupe, Mama, Mama, New in Jama, Yama, Vijaya, the new in the Kayama, Mama, to your mouth, Mama, to Dogaro, in deep, you are deep below, again for below to a few washer. Mama, to Doya Siwaka, you are yet in Masia. You really move. Mama, Yet in the money. Leru, Yaru, Piroto, Nieto, Muru, to Baro, Pinando, Mama, Eri, Sagon Yaya, Alonga, a Pimashi, who one a Pansa, Shachin, Pokuha, Joason below. Eri, a Pinfo, Shaya, Mama, Mama, New England Navy, Mama, the New England Penedo, go see why I got the draw. Go in good. Yeah, Mama, Mama, Pero, young Anima, go let him, go blind name, go down name, PC Meme Yaya, on the boy. Malaba, Sasia Tausia Papuai, Indian and about Lava Malava. Mama, Do Ariago, they will not be ma, they will not be and you will not be Mamma. To loot the power, weekends are you try to pew away. Mama, Area, you ready to send a center like to cook kidnap your, you know, Kunasanga Kataha, Chanasia. Mama, Be the Bodulen, she calls him. Mama, Be the Yoraria to the Petrundi Rasa. Mama, Pero key, Chamia, no, Kunasanga. Mama, Mama, Kunasanga, the white chocolate of love. Chola. Con esa gahu. Donde con el nene era monte chingbe. Era monte chingbe. Tu haria venero. Voilà. Ni tan de ya la. Song ga wen chinga. Chop se so yin no do no ne yain twin chin ba twin chin era doကတော့ne yain twin chinလို့ခေါ်တာဟုတ်နော်ခွန်းဆဲဆိုရင်တော့နေမီတင်နေပြီနော်နေနေပါနေနေပြီခေါ်ဟုတ်ကဲ့အဲ့တော့ခုပဲနေရာရောက်နေလေကိုဟာကိုကြည့်ဒီတော့မေးတင်နေပါဗျာမေးတင်ဒီကစီလို့အဲ့တော့နေဝင်ကမိမနေမပြီလို့ရှိရင်တို့အောက်ပြောရင်တော့တက်တော့ရတော့မှန်ပါဗျာဟင်မှန်ပါမှန်ပါဗျာချီကုန်တော့ပါအဲ့လိုချီကုန်တော့နိုင်ပါလေဗျာမှန်ပါဗျာနေဝင်ကမိနေမလည်းပြီတယ်မှန်ပါဗျာလက်ထဲကိုပြည်စည်းကမေမေရရှိကြသလားရှိကြတော့ပါဗျာရှိတယ်ပါဗျာသူတို့နဲ့မရှိသေးပါနဲ့သူသာတော့ပါတယ်ဟာဟုတ်ကလားတို့လည်းတဲ့မေမေရမရှိသေးဘူးသိရင်ဒီနေရာတက်တော့ရတော့မှန်ပါဗျာမှန်ပါဗျာကျင်းကြမ်းနေပါမလားမဆိုးလို့မှန်ပါဗျာမှန်ပါဗျာဟင်ကျင်းကြမ်းနေပါမလားဖြစ်တော်မယ်တို့ဒီတိုင်းဆိုရင်မှန်ပါနော်မှန်ပါအဲ့တော့တက်တော့ရလိမ့်မယ်ဟုတ်ဗျာမှန်ပါဗျာအဲ့ဒါတော့တို့ငငယ်တော့ငါပြောတဲ့ငယ်ပြောလေးပြောအောင်ဆိုမှန်ပါခုနချီကုန်တုတ်တာပြောတာထင်တယ်မှန်ပါအဲ့လိုချီကုန်တုတ်နိုင်မှာနေဝင်ဖင်ပြေးတတိုင်းကိုရတယ်ဘလို့ပြောလို့ဖင်ပြေးအောင်ကြီးနေမှာတိုင်းကိုရတယ်ဘယ်လိုလဲတော့မထားတော့
မပြီးတော့ပါလေတို့မင်းကတော့တာတို့ကပြောတော့ဗျာ မှန်ပါဗျာ ဟင်ကဲတလောက်လောက်ပါမှာ မှန်ပါဗျာ ဟင်တို့ဘာတို့မိုးကုဆရာတော်ဘုရားကြီးပြောသွားတဲ့စကားရှိပါတယ်ဟာတို့ဒီကနေ့ကြီးတွေဒီကဝေးလေးတွေနဲ့တူမနေနဲ့ မှန်ပါဗျာ ဟင်ဘယ်ကနေဆိုပါတော့ ဒီကနေ့လေ အဲ့တော့ဒီကဝေးလေးတွေနဲ့တူနေသေးလား တူတော့ပါဗျာဟုတ်ပါပါတယ် သူကတော့ကလေးတဲ့တောင်းနေတယ်ချင်းဟင်ကလေးတဲ့တောင်းတော်မြည်လေးနဲ့ညာဖြစ်သလားမဖြစ်ဘူးလား ဖြစ်ပါတယ် ဖြစ်တယ်ဆိုတော့ကလေးသူဖြစ်တယ်ကလေးကမှုဖြစ်တာဗျ မှန်ပါဗျာ ဟင်ကလေးနဲ့လူကြီးဖြီးရိုးထုံးလာရှိလို့လား မရှိပါဘူး ဗျာဗျာ မှန်ပါဗျာ အဲ့တော့ဒီမှာနေနေ မှန်ပါဗျာ ဒီမှာနေနေကိုလက်ထဲမရရမရှိသေးဘူးဆိုရင်တက်တော့ရိုက်ကြတော့ ကျေတော့ရမှန်ပါဗျာ ဒီပြန်မြန်ဘာလာဖို့သိလို့အပ်ပါတယ်ဟုတ်ဗျာ မှန်ပါဗျာ ဒီပြန်မြန်ဘာလာဖို့လိုအပ်သည်ဟုတ်ဗျာ မှန်ပါဗျာ အဲ့တော့တို့ပြည်စည်းကလက်ထဲရှိတော်ရှိတို့အပြင်းပြည်စည်းတွေများပြီးအတွင်းပြည်စည်းလဲရင်လေဒီမြန်မြန်ဘာလာပါ မှန်ပါဗျာ ဟင် မှန်ပါဗျာ ဟုတ်ပါ မှန်ပါတယ်ဗျာ အပြင်းပြည်စည်းတွေသာများရင်အတွင်းပြည်စည်းလဲနေဟုတ်လား ခင်ဗျာ အတွင်းပြည်စည်းမှသာအရေးသားရှိတာကို မှန်ပါဗျာ ဟုတ်ဗျာ မှန်ပါ တို့ဒါနာတွေပြုကြပါလား မှန်ပါ ပြုတဲ့ဒါနမှာရှုမှတ်မှုမပါရင်ပါရမီဒါနမဟုတ်ဘူး မှန်ပါဗျာ တို့မို့တို့အကျမ်းသားနဲ့ပြောရင်တော့ညင်နဲ့လုတ်တဲ့ဒါန မှန်ပါဗျာ ပါရမီဒါနမဖြစ်နိုင်ဘူး မှန်ပါဗျာ ဟုတ်နော် မှန်ပါဗျာ ညာနဲ့လုတ်မှပါရမီပြတ်မှာပြတ်ပါမှာ မှန်ပါဗျာမှန်ပါ ဟုတ်နော် မှန်ပါဗျာ ဟင်ညင်နဲ့လုတ်ရင်အနည်းပါနိုင် ညီမလားမ ဟင်အဲ့ဒီပါရမီဆိုတာတို့စာတို့ကြတော့ဟိုဘာတို့မြန်မာတို့ပြောရင်ကုသိုလ်လုပ်ရင်အများထွက်သွားတာကိုပြော မှန်ပါ အရှုံးမပေါ်တာကိုပြောတာ မှန်ပါ ပရမဏပါဝပါရမီလို့ဆိုတာကို မှန်ပါ ညတ်တဲ့အလုပ်ကိုလုပ်တာကိုပါရမီလို့စာလို့သုံး မှန်ပါဗျာ ဟုတ်နော် မှန်ပါ ပ ဗျာ ရမဏပါဝပါရမီ မှန်ပါ ဟင်အဲ့တော့ကုသိုလ်လုပ်ရင်းနဲ့အများထွက်သွားတာကိုပါရမီ မှန်ပါဗျာ အဲ့တော့အများထွက်အောင်လို့ဆိုတာညာပါမထွက်ဘူး ညပါမတော့မှန်ပါဗျာ ဟင် မှန်ပါလေ တို့မြို့ငရုတ်ကြီးလောင်းတော့မြို့ငပိလောင်းတော့ညာမကူနဲ့လေ မှန်ပါဗျာ မြို့ငရုတ်ကြီးကတော့ညာဘယ်လိုကူတော့ ဒီဆိုတော့ တို့စီတဲ့ပြောတာဘာလို့သူများပြီးတော့ပြီးတော့သုတ်ပြီးအကြောင်းပြသေးတယ်အညာကျုံးမှာတို့လို့ဟုတ်ဗျာ မှန်ပါဗျာ ဟင် မှန်ပါ ဟင် မှန်ပါလေ ညာဘူးလားတဲ့ ညတော့ဗျာ ဟုတ်ကလား မှန်ပါဗျာ ဒီအချိန်တော့အောင်လုပ်တာ မှန်ပါဗျာ ဒီအဲ့ဒီညာမျိုးပြောတာမဟုတ်ဘူးညာကိုပြောတာ မှန်ပါဗျာ ဟုတ်နော် မှန်ပါဗျာ ညာပါမပါရမီအနာဆုံးတယ် မှန်ပါဗျာ ဒါနာပြုတယ်ညာမပါရင်အမြတ်မထွက်တဲ့ပြင်ရှုံတော့ဘောအောင်မယ် ပေါ်မှန်ပါဗျာ ဟုတ်နော် မှန်ပါဗျာ ဟင် မှန်ပါ အ ဗျာ မြတ်မထွက်တဲ့ပြင်အရှုံတော့ဘောအောင်မယ် မှန်ပါဗျာ တို့သာတော့ပါတော့ဒါနအကြောင်းပြု၍ကိုပြုတဲ့ဒါနဘွဲကိုကြည်၍သာယာမယ်နှစ်သက်မယ်တမ်းမဲ့မယ်အဲ့ဒါလောဘရဲ့စကလုံးလေး မှန်ပါဗျာ မြင်ကလာတာ မှန်ပါဗျာ ဟင် မှန်ပါဗျာ ဟင်ဒါဟောဥပိသတိဒိဋ္ဌိဥပိသတိလို့တံအာတာရိအပိနန္ဒဒါဟောဥပိသတိအဲ့ဒါမြင်ကလာတဲ့စိတ်စိတ် မှန်ပါဗျာ ဟင်ကိုလူကြည့်ပြီးတော့ဟိုတော့ကိုလူလာတဲ့ပိဋကကြည့်ပြီးတော့ကိုလူကပုဂ္ဂိုလ်ကြည့်ပြီးတော့ဖြစ်နေတဲ့ပါယာစိတ်နှစ်သက်စိတ်တမ်းမဲ့စိတ်အဲ့ဒါကုသိုလ်ပြုပြီးဖြစ်တဲ့အကုသိုလ် မှန်ပါဗျာ ဟင် မှန်ပါ ဒီလိုဆိုညသွားသလားရှုံးသွားသလား ရှုံးပါပါဗျာ နဲ့ပါရမီနဲ့ပြောင်းပြန်ဖြစ်သွားညင်နဲ့လုံရင်ပါရမီမတက် မှန်ပါဗျာ ရှုံးမမှုမပါရင်ညင်နဲ့ပဲလုံပါပဲ မှန်ပါဗျာ ဟုတ်ကဲ့နော် မှန်ပါတယ်ဗျာ ဟင်အဲ့တဲ့နိုင်ဘူးတက်ကဒိဋ္ဌိဥပိသတိငါလူတာဆိုတာလာအောင် မှန်ပါဗျာ ဟင် မှန်ပါတယ် ငါလူတာပြီးတော့ဟိုဖိထားတာလည်းရှိဦးမှာပါဘသူလာသိခြင်းလို့ဘယ်ဝါလာသိခြင်းလို့ဟုတ်ဗျာဘသူလေးဘယ်ဝါလေးနဲ့ငါနဲ့အကြောင်းပြုတဲ့အတွက်သူနဲ့ဖိတ်မှာ မှန်ပါဗျာ ဟုတ်နော် မှန်ပါ ဘသူလာဟဲ့ရှိကြလား မရှိပါဘူးဗျာ မရှိဘူးဗျာ မှန်ပါဗျာ ငါရှိရင်ဟိုကသူတဲ့လာတာ မှန်ပါဗျာ အဲ့သူနဲ့ဖိတ်မှာ မှန်ပါဗျာ အဲ့တော့ဝေစီကိစ္စဥပိသတိသူလူရောက်ပါမလားလာပါမလားဒီအကောင်ကလည်းနေပြီကိုလာရင်သူကမလာသေးရင်အဲ့ဒါလေးဖွက်ထားတာပါဟုတ်ဗျာဒီကိုသားသေးရင်လာလီလား
바로 무피카네 베이다 까마라무시가 하리가 라네 나가네 니네 요도도 다디니 마바데 차도 그러지마 다디 나오가 다디 동산이 마바데 차도 저자도 비자다 베이비지면 그라고비 고디 버지니다 데디 오비데디 에라 오비디가 오비데디 지롱자도네 나마라밤라 나마라밤라 나마베 에라 피니데 보고 뜻이네 슈마무မရှိပြန်တော့မယ်နော်မှန်ပါဗျာโอเคပါโอเคတည်းသွားမှာပဲသွားမှာပဲဟုတ်နော်ဖြစ်မှာနော်တော့ကိုထင်းတယ်လို့ဖြစ်မလာရင်ဒေါမနတာဟောမှန်ပါဗျာဒေါမနတာဟုတ်ပြီမှန်ပါဗျာဟုတ်နော်မှန်ပါအဲ့ဒါနဲ့လှူထားတာအဲ့ဒါရှုံးသွားမှန်ပါရှုံးသွားတာပါညတလားရှုံးသွားရှုံးပါဗျာအရင်နဲ့လုံးရှုံးပါကြည့်မှန်ပါအဲ့တော့တို့ဟိုရွာတွေလုတာတာရှိပါသေးတယ်ဒုတော်ပို့ဆိုပါသေးတရင်ကျိုးများဆိုရင်ကောက်ဆိုင်သမားတွေကစုထားတဲ့ငွေလေးအပူရတာလေးတွေနဲ့ညာချွန်အောင်လို့တဲ့အားချုပ်ပါဆိုညာချွန်အောင်သူတော်ကျိုးပြီးတယ်ဆိုလို့ဟုတ်ကြညာချွန်အောင်လို့ချုပ်ပါပြီးတော့အတန်ကောင်းအောင်လို့လေဗျာကြီးစီတို့နေမောင်းသူတော်ကျိုးပြီးတယ်ဆိုလို့ဟုတ်ဗျာဟုတ်ဗျာဒိုလုံးကြမှန်ပါတို့လည်းအဲ့ဒီတိုင်းလုပ်ထားပါပဲပြောလဲအဲ့ဒီတိုင်းပြောတာဟုတ်တယ်အတန်ကောင်းတာတော့ဟုတ်ပါပဲကြီးစီလူလို့အတန်ကောင်းတယ်ဆိုရင်သူတော်ကျိုးပေးစေအကျိုးပေးတယ်ဆိုရင်ကြီးစီကဘာရိုက်ခံပြီးမှသူတော်ကျိုးပြောတာကိုနိုင်မောင်းကလည်းဟိုမျက်နှာကြီးပိတ်ပြီးမှရပါဗျအဲ့ဒါပြောတာဒီကုသိုလ်ပြူတုံးကအာယုန်တိုင်းဒီတဘောအလုံးသွားဖြစ်တာသူတော်ကျိုးပြောတာမှန်ပါဗျာအာဘုဒလီနီတို့ဒီဝိပါတော့ထရာရမနာတာဥပ္ပိတတိပေါ့မှန်ပါဒါပဋ္ဌာန်းကဆိုတဲ့စကားပါမှန်ပါဗျာအာဘုဒလီနီတို့ဒီခုနတို့ပြောတဲ့ဒီဒါနအကြောင်းပြုပြီးตายရမယ်ပြည့်မယ်တမ်းမယ်ငါလူတဲ့ဆိုရဲဆိုကြီးရှိမယ်ဟုတ်နော်ပြီးတော့ခြေလုံးချတော့ဖြစ်မယ်ပြန့်မယ်နှလုံးသားဖြစ်မယ်အဲ့ဒီအာယုန်နဲ့လှူတဲ့ပုဂ္ဂိုလ်ဒီအကျိုးပေးရင်အဲ့ဒီအာယုန်နဲ့ချွတ်သွားပေးတာကိုအဲ့ဒါကိုသူတော်ကျိုးပြောတာမှန်ပါဗျာသူကျင်သေးလားနေပြီပေါ့ပါဗျာရက်ွက်ထိုးခါလေးဟုတ်ပါဗျာနေဒီကဘာဒီခါမှာအဲ့ဒါပြောတာမဟုတ်ဘူးမှန်ပါဒုစာကအဲ့ဒါပြောမှန်ပါဒီလူတော့ကအာယုန်တိုင်းပုံမှာသွားပြီးတော့ချွတ်သွားဖြစ်မှန်ပါအဲ့ဒါကိုသူတော်ကျိုးမှန်ပါဗျာဒီကတို့ရှုမှတ်မှုလေးနဲ့အမှတ်နဲ့ရှုသွားလို့ပါရမီထင်နော်မှန်ပါဗျာရှုမှတ်မှုတို့ပါရမီမဟုတ်လားပါရမီပါဗျာအမှတ်ကလေးနဲ့မှတ်သွားတဲ့ပုဂ္ဂိုလ်အတွေးဝင်မလားမဝင်ပါဘူးဗျာအတွေးမဝင်ရင်အမှတ်တော့မှအသိဟာညာမယ်လေမှန်ပါဗျာမှတ်တော့တော့သိနေမှာပဲလေမှန်ပါဗျာမှတ်တော့ကသိပြီးညာမယ်မှန်ပါဗျာမှန်ပါတော့ဘာညာမေးမနေနဲ့အမှတ်တော့ကသိညာမယ်မှန်ပါဟုတ်နော်မှန်ပါဒီမှာတော့သိနေတာပဲအတွေးမဝင်မဲနဲ့သိနေတာညာမယ်မှန်ပါဗျာမှန်ပါအတွေးမဝင်မဲသိနေတာညာမယ်မှန်ပါဟုတ်ဗျာအဲ့ဒီညာလေးနဲ့သွားတဲ့ပုဂ္ဂိုလ်ဒီငါဝင်တာဟုတ်မလားမဝင်ပါဘူးဗျာသူဟောဗျာရှိပါဘူးစီဟောဗျာကိုစီဟောဗျာမှန်ပါအဲ့တော့ဒီစိတ်ကလေးဟာတည်ငြိမ်အေးချမ်းမှုမရှိနိုင်ဘူးရှိပါဘူးအပူနဲ့ရှာထားတဲ့ပစ္စည်းကိုအေးဖြစ်အောင်လုပ်တာမြတ်သွားတာမှန်ပါဗျာရှားရတာတဏမာနဒိဋ္ဌိနဲ့ရှားတာမဟုတ်ဘူးမှန်ပါဗျာအပူနဲ့ရှားထားမှန်ပါဗျာအပူနဲ့ရှားထားတဲ့ပစ္စည်းကိုဟောအနှစ်သားဖြစ်အောင်လေဒီဝင်နဲ့အေးဓာတ်နဲ့ဖြစ်တဲ့ဟောစေရနာဘက်ကိုယူသွားတာမှန်ပါဗျာမှန်ပါဗျာမှန်ပါဗျာတို့ပါတော့ကျွေးအဲ့တော့အေးလုံးလို့ဖြစ်တာမှန်ပါဗျာပထမတို့ညတို့ကြောက်ထဲရထွက်တာအေးလုံးလို့ဖြစ်တာမှန်ပါဗျာအဲ့ဒါအနှစ်တည်းမဟုတ်ဘူးလားအနှစ်ပါအဲ့ဒါကြတော့တန်မိုးမထိုက်ဘူးလားထိုက်ပါဗျာအဲ့ဒါအတွင်းတည်းမှန်ပါဗျာအဲ့ဒါအတွင်းတည်းမှန်ပါဗျာဟုတ်ပါမှန်ပါတယ်ဗျာအဲ့ဒါအတွင်းတည်းခုနပြောတဲ့တို့ဘာတို့ညင်လဲလို့ရင်အပြင်ပစ္စည်းမှန်ပါဗျာဟုတ်နော်မှန်ပါဗျာဒီတို့သာကူကတို့ရှင်ဘုရားတို့သာတတ်တဲ့ပုဂ္ဂိုလ်များဒီပါလိမ့်မယ်
ကုသိုလ်ပြုတာကိုကာမဝတ္တရကုသိုလ်လို့ပြောထားမှန်ပါဗျာပါဠိလိုညာမာလိုကာမစိတ်ကိုကျင်လေကျစားမယ်ကုသိုလ်မှန်ပါဗျာဟုတ်နော်မှန်ပါဗျာဟုတ်နော်ကာမစိတ်ကျင်လေကျစားတယ်ပုဂ္ဂိုလ်ကာမစိတ်ကျင်လေကျစားတယ်ဆိုတယောက်တည်းမဟုတ်ဘူးတစ်ဖက်နဲ့ပေါင်းပြီးတော့သူရဲ့ကိုယ်ပြဖြတ်ပြီးမှခံစားရတဲ့အချင်းမှန်ပါဗျာမှန်ပါဗျာဟုတ်နော်မှန်ပါဗျာဟင်မှန်ပါဗျာဟင်အဲ့ဒီဘက်ကိုသွားတယ်ချင်းတို့ဟိုဟီနောကာမောပိုတိုတနီကိုကြောက်ပါဗျာမှန်ပါဟင်အဲ့ဒီတို့ဟိုသွားတာလေကာမဝရကုသိုလ်ကာမကုသိုလ်ဟုတ်ဗျာမှန်ပါဗျာအဲ့တော့ကိုပြုတဲ့ဒါနတွေပရိသတ်ဆိုတဲ့အလူကံပုဂ္ဂိုလ်နဲ့ဖက်ပြီးဟင်တို့ဘာလို့အလူကြီးကြီးလှုပ်လေလေကိုယ့်ဘက်ကအချမ်းရံကလည်းကိုယ်နဲ့ဓာတ်လူတွေပါအားလေးပဲထင်နော်မှန်ပါပါဟင်အဲ့ဒါဒီပါကံလူကျိုးပေးလုပ်ပြီးအဲ့ဒီမှာဖုန်မီးလိမ်ပါပဲမှန်ပါပါဟင်ဖုန်မီးလိမ်ပါဟင်မှန်ပါဗျာသူ့ငါလေးငါသူလေးသူ့ငါကြိုက်ငါသူကြိုက်သူ့လူငါလူငါသူလူနဲ့အဲ့တာနဲ့ပြီးမှာဗျာမှန်ပါဗျာရှုံးသလားများသလားရှုံးပါဗျာအဲ့တော့ကိုပြုတဲ့ဒါနဒီအပြင်လူတွေသုံးဖို့ကြီးတဲ့မှန်ပါဗျာဟင်မှန်ပါဟုတ်ဗျာမှန်ပါตาလေးမွေးတာငါသားလေးတကြီးတကြီးနဲ့ကြီးမခိုင်းစားမယ်ကိုကသာထင်နေတာချွေးမကမျက်စာတကြီးကိုသူများဟုတ်ဗျာမှန်ပါပဲဒီဒီစီးကြီးဗျာမှန်ပါဟုတ်တယ်သမီးလေးမွေးထားဒီလိုပဲမဟုတ်လားတကြီးတကြီးနဲ့ငါသမီးလေးနဲ့ဒါတမဲလုံးမဲ့လူကမျက်စာတကြီးကြီးနဲ့ဗျာအဲ့ဒီပြီးတော့ထိုက်တဲ့ဟောနာနေလို့ပါဟင်တာကြီးကြီးမှချင်းမနေနဲ့ညီချီရပါမှန်ပါညီထိန်ရပါညီထိန်နေရတာပါမှန်ပါဗျာညီထိန်မပေးပဲချွေးမကတထားမဲ့ထင်သလားမှန်ပါဗျာညီထိန်ပေးမဟိုချွေးမကတထားမှာဗျာအဲ့ဒါနာဘိုးကြီးတယ်မှန်ပါဗျာအဲ့ဒါအပြင်ပစ္စည်းတွေမှန်ပါညနေဆိုတာမှန်သမျှမှန်ပါဗျာဟုတ်ကြမှန်ပါအဲ့တော့တို့ကအခုနေဝင်ကနေမှနဲ့ပြည်နေပြီဗျာမှန်ပါဗျာဟုတ်ကြမှန်ပါဗျာစုထားတဲ့ပစ္စည်းတွေကကိုယ့်ပစ္စည်းလားသူများပစ္စည်းသူများပစ္စည်းပါဟုတ်ကလားဟုတ်ပါတယ်ဗျာကိုယ့်ပစ္စည်းလောရသေးဘူးလားလောပါတော့လုံးနေပါပဲဘာဖြစ်တော့ဗျာဟင်လုံးတော့လုံးနေပါဘာဖြစ်တော့ဗျာလွင်နဲ့ဆရာတော်လာရတဲ့ပုံမုံချလို့တော့မှာပါဗျာအဲလုံးကြရောဗျာဟင်အတွင်းပစ္စည်းမှာလဲတန်ဖိုးနေပစ္စည်းနဲ့တန်ဖိုးကြီးပစ္စည်းရှိပါတယ်မှန်ပါဗျာနော်မှန်ပါဗျာဥပမာမယ်တို့ရွှေတစ်ဖဲသားနဲ့ဟိုကသိန်းရည်ဒီပေါင်းများစွာလုံးလေးတစ်လုံးတန်ဖိုးချင်းကြတော့ဟုတ်နော်မှန်ပါတော့များကြီးဟိုမှာကြည့်ပါလေးလေမှန်ပါဗျာဟုတ်နော်ဟုတ်ပါဒီသိလိုပဲသူ့တဲ့ဝါလို့တဲ့ကျိုးပေါင်းညောင်များစွာနဲ့အပြည့်နာစာကင်းတဲ့ပရိညာဆိုရင်တော့မှန်ပါဗျာဒါပါဘုရားမှာကြည့်ပါလေဒီတံပရိညာတောင်ရှိတာပဲမှန်ပါဗျာဟုတ်နော်အရှိတာပဲမှန်ပါဗျာအဲ့ဒါဆိုလို့တို့ဒါနလောက်ကတော့ရွှေလောက်ပဲရှိတယ်မှန်ပါဗျာအတွင်းပြည်စီမှာမှန်ပါဗျာတို့တာမန်သီလလည်းပါရမီထိုက်တဲ့သီလပဲဖြစ်စီရွှေလောက်ပဲနော်မှန်ပါဗျာဟုတ်ပါဗျာဟုတ်နော်မှန်ပါဗျာဟင်မှန်ပါဗျာဒါနပြီးအပြင်မှာရှိတဲ့ငါပစ္စည်းလို့ထင်တဲ့ဟာကိုဆုံးလို့ဒါပဲရှိသေးတယ်မှန်ပါဗျာကိုယ်တိုင်ကျင့်တာမဟုတ်သေးဘူးမဟုတ်သေးပါဘူးဟုတ်နော်မှန်ပါသီလကတော့ကျင့်တော့ကျင့်တယ်စောင့်ပြီးရုံးမရှိတယ်မှန်ပါဗျာဟုတ်နော်မှန်ပါဗျာသီလရဲ့တောင်းကကိုယ်နဲ့နှုတ်နဲ့မဟုတ်ဘူးလားမှန်ပါဗျာကိုယ်နဲ့နှုတ်နဲ့စောင့်ပြီးတာပဲရှိတာမှန်ပါဟုတ်ဗျာမှန်ပါဥပုံမရလို့ရှိရင်ဥပုံနဲ့ပါရမီကိုမတက်လို့ရှိရင်အဲ့ဒီသီလမစင်ကြနိုင်ဘူးမှန်ပါတုတ်တိသီလမဖြစ်နိုင်မှန်ပါဟင်ဥပုပ်ကမနောကိုတောင်းယူရတော့ဟုတ်မှန်ပါဟင်ကျိုးလွန်တာကမနောကကျိုးလွန်တာမဟုတ်ဘူးဟုတ်နော်မှန်ပါဟင်တို့သီလတွေ5ပါးယူ10ပါးယူ9ပါး10ပါးယူတရခါနဲ့ဖြစ်မှန်ပါဗျာညာမှမရှိဘူးမှန်ပါဗျာဟုတ်နော်မှန်ပါအဲ့ဒါလေးကိုတတိနဲ့စောက်ရတာအာယုံလုံးအောင်စောက်တာဥပုပ်စောက်မှန်ပါဗျာဟုတ်နော်အာယုံလုံးအောင်စောက်ဥပုပ်စောက်မှန်ပါဟုတ်နော်တို့သူ့အသက်တာတယ်ချက်ပြီးတော့ဘာလို့တာချက်ပြီးတော့မှန်ပါဘာကြလို့မဟုတ်လားမှန်ပါချက်ဒီဝတီလေးမှန်ပါဘာလို့တာထားလို့ဘာကြလို့ချက်လို့တာထားကိုပဲပြီးဟုတ်
ချင်းမင်းရဘိုးတွေငွေသွင်းငွေဟောက်ဘာလို့အထားအားချင်းလုံးမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒါကြောင့်မကြိုက်လို့မဟုတ်ဘူးလားကြောက်တယ်မကြိုက်ချာအတူတူမဟုတ်ဘူးလားဟုတ်ပါဘူးဟုတ်နော်အဲ့တော့သူ့တဲ့ဟိုစေရနာနဲ့လောက်တာမှမလားကြိုက်လို့နဲ့မကြိုက်လို့ဟုတ်လားမှန်ပါဗျာဟုတ်ပါဗျာဟုတ်မဟုတ်သိကြည့်ဟုတ်ပါဗျာငါတို့ဘုရားသူ့ဥစ္စာယူနေနေတာလေလူချင်းလို့ယူတာကြီးဖြတ်လို့ဖြတ်စီလို့ရှိတာပေါ့ဟုတ်နော်မှန်ပါဒါတို့တော့မဟုတ်ဘူးသိတာပါမှန်ပါတော့မှတော့ခဲ့ပါဟုတ်နော်သူများဒီစီကိုဖြတ်လို့ဖြတ်ပြီးသူ့အကျိုးနဲ့အောင်လေမှန်ပါအဲ့တော့ကြိုက်လို့ခိုးတယ်ဆိုရင်ဒါတို့ပါမို့လားပဲတစ်ဖက်ရောက်သွားပြီနော်တစ်ဖက်ရောက်သွားလူချင်းလို့ဆိုရင်ကြိုက်လို့ပဲရောက်သွားဖြတ်လို့ဖြတ်ပြီးဆိုတော့မကြိုက်လို့ပဲသူ့လည်းတရခံမရောက်ပါဘူးမှန်ပါတယ်ဟုတ်နော်မှန်ပါဟုတ်နော်တန်တဲ့ကမ္မမှုလည်းတွေ့ကြည့်ပါကျဲလို့ဟိုလိုစောကားတာရှိသလိုဖြက်လို့ဖြက်ပြီးလည်းရှိပါမှန်ပါမူသားမှာပေါ့ရှိနော်ဟင်ဝါလာကြိုက်လို့လိန်ယူလိုက်တာရှိသလိုမကြိုက်လို့လိန်ဆိုလိုက်တာလည်းရှိတာပဲရှိတာပေါ့ဒါဘူးပြီးကြတယ်ဘူးပြီးကြတယ်ခဏမူသားဝါလာတော့မင်းနေဘူးတော့မလို့ပေါ့ဟုတ်နော်ဟင်ငါးပါးနဲ့ပြောလို့ရှိရင်ဒီရဲ့ပေါက်တယ်တို့ဘာကျင်လို့တောက်တာရှိတယ်ဟောဘာကျင်လို့တောက်တာရှိတယ်မှန်ပါတယ်ဒီမှန်တယ်ဒီရက်ဒီစားတော့လိုက်တဲ့တို့ရက်ကတော့ပါတော့ဟိုလူသိဖြောက်စေတယ်လူသိဖြောက်စေမှန်ပါတယ်ဟုတ်နော်ဟုတ်ပါတယ်ဒီဒါမို့မြင်မုံမှန်တယ်မှန်ပါတယ်ဟင်မြင်အတွက်မုံမှန်တဲ့ရတာမှန်ပါတယ်ရက်တော့ရင်ကောင်းတာဆိုတာသူမသိတော့ဘူးဟုတ်နော်မှန်ပါတယ်ဟင်အကျိုးရှိမရှိသူမသိပြမာတယ်မပြမာတယ်သူမသိဟုတ်နော်ဟင်အဲ့တော့အာနာလို့မပြောရဲသူကြောက်လို့မပြောရဲသူရဲသိတင်အောင်မတောက်တာဟင်ရဲသိတင်အောင်မဆိုတောက်တာပဲဗျဟုတ်ပါဟင်ဟုတ်နော်ဒါကြတော့ဘိုးတို့ပါတော့ဒီတော့မကြိုက်လို့တောက်တာပဲထဲအောင်ပါပေါ့တော့ဘာလို့တောက်တာကြတော့ဆိုင်လို့တော့သူတို့ခုပါမှန်ပါတို့ခုနပြောတဲ့ဟိုကြံတဲ့သုံးပုတ်ကတော့ကာမေတုမိစ္ဆာသာရနေရအပြမနဲ့ဟိုလဲထားလို့ဟိုသုံးပုတ်ကြားတာလို့မှန်ပါပဲအဲ့ဒါကာမေတုမိစ္ဆာအပြမနေရလေကြားခံတဲ့မှန်ပါဗျာဟင်ညာပါပါအပြမကြားခံမှန်ပါဗျာဟုတ်နော်မှန်ပါဗျာဟင်နေသာဂီတာအပြမရဲ့ကြားခံမှန်ပါဗျာအပြမတိခါဖို့ညှိုးမှာဆိုလို့အဲ့ဒီတိခါသုံးပုတ်ကိုထပ်ပြီးထားရတာပါအရေးကြီးတာ၅ပါးပဲမှန်ပါ၅ပါးဟာကိုတည်းပဲမှန်ပါတို့စားလို့ကြတော့၅ပါးကပီလာကြီးမှန်ပါဇာနာကပီလာကလေးမှန်ပါဟုတ်ကျောင်းမြန်ပြောလို့လိုက်ဟင်တို့ဘာလို့ရွာတဲ့တော့ငယ်လဲ၅ပါးတီလာလေးပြီးပါဗျတီလာလေးပြီးမဟုတ်ဘူးတီလာကြီးတို့စားကြတော့အရိယာကံတအရိယာနိစ္စတတိဘာမို့ခရုဓမ္မနိစ္စတိလားခရုဓမ္မကရုစာလေးလာထားကောင်းဘောကသပင်ကောင်းဘောကသပင်ပေါ့ကလေးကပေတိကောင်းဘောကပေတော်မှမချဘူးမှန်ပါဟုတ်နော်ကောင်းဘောကသပင်ချရှိလားရှိတယ်ကရုဓမ္မနိစ္စတိလားအဲ့လိုဒီအနေထားခါဝပစုကေဒုဟုတ်နော်ခါဝပစုအရှေရမှန်ကြောက်ဝမှန်တိကလေးကဟောထားတာပေတော်ချုပ်တော့လူရှိဖြစ်ဖြစ်လူပွေရာဖြစ်ဖြစ်အရှက်ကြောက်ရှိလူတိုင်းဘယ်သူမှမချုပ်အဲ့ဒီတိုင်းဒီ၅ပါးကလည်းအမြဲကိုဝတ်ထားမှန်ပါဗျာဟောခရုဓမ္မနိစ္စတိလာခေါ်တယ်မှန်ပါကဲဗျတိလာလေးလားတိလာကြီးလားတိလာပါဗျာဒီပြောမှာကိုကသူကနေမမထားလိုက်ပါဘူးပါစေပါကတိလာလေးပြောပြောဟင်ဟိုလိုကိုရွာကိုမျိုးရောက်ဒီတိုင်းတော့မပြောလိမ့်မယ်တော်ဒီဘာလို့ပြီးချွေးနေဦးမယ်ပြီးချွေးခံအောင်မယ်ပေါက်လာပြီဟင်ပြီးချွေးခံအောင်မယ်လေသူဒီကပဲတို့ဒီရှိပါတော့ကိုပါလို့စေပါတော့ပါရမီတက်ဖို့တော့မုံမောင်ပြီလားမှန်ပါဗျာဟင်မှန်ပါပါရမီတက်ဖို့လေမှန်ပါဗျာသူကမုံမောင်ပြီလားပါဟုတ်ရအဲ့တော့ဒီဟာတွေနဲ့တို့စုတာမှသူကရွှေလောက်ပဲရှိနေတော့မှန်ပါဟင်ဒါတော့တို့ခုနပြောတဲ့အာယုံလုံးအောင်တရဏဂုံပွားမှ
ကောင်းသီလယူတဲ့အပမာဒတတိနဲ့တရဏဂုံမြဲပြရအဲ့ဒီတရဏဂုံပွားမှာအာယုံလုံးမှာမဟုတ်လားဒီတိုင်းတော့မလုံးနိုင်အဲ့ဒီအာယုံလုံးကဥပ္ပယအာယုံလုံးတို့စိတ်အတွေးမပေါ်တော့ဘူးဟုတ်နော်အာယုံတော့ကိုစိတ်မလိုက်တော့ဘူးဆရာတကားကတတိလေးစောင့်ထားလို့ဥပုပ်စောင့်တဲ့ပုဂ္ဂိုလ်ဟာတိထကလုံးလုံးတာကိုနဲ့တို့ကြိုးစားဖို့လူသေးလားအဲ့လိုလုံးတာပါတိထကြောင်းကြိုက်နေတာဟင်တို့ဖို့လူသေးလားဟင်တို့ပြောနေကြဆိုရင်တိထကကိုနဲ့နှုတ်နေတယ်ဘာလို့ဖို့လူတော့ပြင်လဲတာအိမ်လိုက်လုံးနေပြီလားရပဲအိမ်ပြောနေသူကိုနဲ့နှုတ်ဘာလို့တော့ဘာမှမလုပ်ရပါအေးကြီးတွေဒီလာများများရဟုတ်တယ်လို့လည်းဟုတ်လားအေးကြီးတွေဒီလာများများရဒီလာတော့ခေါင်းဆိုင်တော့ဒီလာဟုတ်တယ်ဘယ်ကစားပြီးအိမ်ကပါပဲဘယ်လိုများပြောရင်တိုင်းအိမ်မှာပဲဗျာအေးဒီလာတော့ရပဲဘုဘတော့တောင်းပြီးဘူးဟေးဥပုပ္ပါမတို့ကညံတဲ့ရမှာဟုတ်နော်အဲ့တော့တို့ဒီလာလောက်နေတာလေရွှေပဲရှိသေးတယ်မှန်ပါဟုတ်နော်သမထနဲ့ကိုယ်စိတ်ကိုခုနဥပုသ်ဆောင်တယ်သမထထူတော်မှာမှန်ပါဘာဝနာတဲမှာသမထဘာဝနာနဲ့ဝိပဿနာဘာဝနာနှစ်မျိုးရှိတာမို့မှန်ပါအဲ့သမထဘာဝနာကစိတ်ကျင်ကြအောင်လုပ်တာမှန်ပါအတွေးမဝင်အောင်မှန်ပါတယ်ဗျာလူစိတ်ကြီးတက်ဖြစ်အောင်မှန်ပါဗျာဟင်စိတ်နဲ့ညင်နဲ့ရောနေတဲ့တို့ကလူစိတ်ကြီးဖြစ်အောင်မှန်ပါဗျာညင်မပါစီရဘူးမှန်ပါဗျာဟုတ်နော်မှန်ပါအဲ့ဒီအတွက်တို့သမထထူတော်ရစီမှန်ပါဗျာအဲ့ဒါစိတ်ကလေးစင်ကြယ်ဖို့မတွေးသူများအကြောင်းမတွေးမိဖို့အာယုံနောက်ကိုလိုက်ပြီးမတွေးမိဖို့မလိုက်စားမိဖို့အဲ့ဒီအတွက်လို့မှန်ပါဗျာဟုတ်နော်မှန်ပါဗျာဟင်မှန်ပါသမထမှန်ပါဗျာတဲ့တို့စိန်လောက်ပဲရှိဖို့မှာမှန်ပါဗျာဟုတ်နော်မှန်ပါဝိပဿနာဆင်းနဲ့မဲ့ဖို့ကြည့်ရောက်မှပရညာဖြစ်မှာမှန်ပါဗျာဟင်မှန်ပါဒါလည်းအဲ့ဒီပရညာကလည်းတို့မဲ့တိဖို့တိဝင်မှထင်တယ်မှန်ပါဗျာမဲ့တိဖို့တိဝင်တဲ့ပုဂ္ဂိုလ်ဒီနောက်ပြန်အောင်မလားပြန်ပါဗျာတန်ဘောဒီပရာဝင်တော့အထက်ပါတဲ့တော့မှန်ပါဗျာအောက်ကိုပြန်အောင်မလားပြန်ပါဗျာပြန်တော့မှန်ပါဗျာအောက်လည်းပြန်တော့နောက်လည်းပြန်တော့မှန်ပါဗျာဟုတ်နော်မှန်ပါဗျာပါကတန်ဘောဒီပရာဝင်တော့သူကအထက်ပါတဲ့တော့လားဟုတ်မှန်ပါဟုတ်နော်အောက်ကိုစင်တာမရှိတော့ဘူးမှန်ပါဗျာအဲ့ဒါဆိုရင်တော့ပရမညာမှာအရေးဝင်အယောင်တက်ပြီးဘယ်တော့မှမကွဲတယ်လို့လေအဲ့ဒါမှအတွင်းပြည်စီတဲ့ကြမှန်ပါဗျာရပါလားအတွင်းပြည်စီရပါဗျာဒီဘက်ကမရဘူးဒီဘက်ရောက်ရပါလားဟင်ဟိုကအထုပါမယ်ဟိုကရပြီလေကစားရတယ်နဲ့တူပါဟင်ကျွန်တော်သိနေပါပြီတိနေုံနဲ့ရမလားဗျာရမှာပေါ့ဟုတ်ပါပါဗျာဟင်မှန်ပါဗျာအဲ့တော့တို့နေဝင်ကနေနေပြီမှန်ပါဗျာဟင်တနေ့ဝင်ရင်အိမ်လာမှာဗျာမှန်ပါဗျာဟုတ်ဗျာမှန်ပါဗျာအိမ်ကြားရမှာမှန်ပါအဲ့တော့တို့တနေ့ဝင်တော့ဟုတ်ပေတာနဲ့အိမ်ဝင်တာနဲ့အတူတူပဲတို့ပါတော့တို့ဘာလို့တော့တီးရွာပြန်ပြောလာမယ်ဟုတ်နော်တီးရွာပြန်လူတိုင်းပြောတာမှန်ပါဗျာတီးရွာပြန်ဒါကကိုအိမ်တဲ့အိမ်မှန်ပါတီးရနဲ့မချဟိုဘက်မှာတတိမရှိတဲ့ပုဂ္ဂိုလ်များတို့ညင်နဲ့သွားတဲ့ပုဂ္ဂိုလ်များအတွက်သွားရမယ်နေရာကအပေလေးဘိုးမှန်ပါဗျာမှန်ပါဗျာဟင်မှန်ပါဗျာဟင်မှန်ပါဗျာပမာဒတာသတ္တရောဘာယတကတိယသတိတာဆိုစားတတိမရှိတဲ့ပုဂ္ဂိုလ်တို့မဟုတ်ခုနကတို့ပြောတဲ့စကားအတိုင်းဆိုရင်တော့ညင်နဲ့အလုံးလုံးတဲ့ပုဂ္ဂိုလ်များဟာအပေလေးပုံဟာကိုယ်အိမ်နဲ့ဘာမှမထူးဘူးမထူးပါဘူးမှန်ပါဗျာကိုယ်အိမ်ဟာအချိန်မရွေးဝင်နိုင်တာမဟုတ်ဘူးလားမှန်ပါဗျာဟင်ညာကြီးမို့လို့ရှိသလားရှိပါဗျာဘေးမို့လို့ရှိပါဗျာကြိုက်တဲ့ချိန်ကိုအိမ်ရှင်မရှိသေးလို့မရှိဘူးအချိန်မရွေးဝင်နိုင်တယ်လို့မှန်ပါဟုတ်နော်မှန်ပါဗျာအဲ့ဒါကိုအဲ့ဒါကိုဟုတ်နော်ပြီးတော့တို့ဘဝဒီနဲ့လိုက်တွေ့လို့ရှိရင်လေတို့တရိစ္ဆာန်ဘဝလည်းမြင်နေကြီးတဲ့ပါလူဘဝမှာလည်းမြင်နေသွားတာများပါတယ်ဟုတ်နော်မှန်ပါဗျာဟင်မှန်ပါခန္ဓာတိဆောက်ထားတဲ့တဲမှာက
တို့ဘာတို့ပညာပါနေတာကိုဗျ မှန်ပါ အဲ့ဒီခန္ဓာတိဆောက်ထားတဲ့ဒါကတော့အဘိဓမ္မာစကားတွေပါအကုန်လုံးတော့ကျွမ်းကျင်ခြင်းပါမှန်ပါဒီအညာသမန်းစိတ်တိတ်ဆက်လေဟိုစိတ်ကိုကြိုးကင်တဲ့အညာသမန်းစိတ်တိတ်ဆက်သုံးလုံးဆိုတာခန္ဓာမြည်ဖြစ်နေတာဟုတ်နော်အဲ့ဒီမှာအကုသိုလ်စိတ်တိတ်ဆက်လေးလုံးဆိုတာရှိပါတယ်အကုသိုလ်ဖြစ်အောင်စိတ်ကိုခိုင်စားတယ်တရားတွေပေါ့အဲ့ဒါကတို့ဓာတ်ကိုမြည်ညင်ကိုမြည်ဖြစ်နေတာပါအဲ့ဒီညင်နေတင်ရဲ့ခန္ဓာနဲ့ပေါင်းပါတယ်ဟုတ်နော်ခန္ဓာ၅ပါးတဲ့တင်ရဲ့ခန္ဓာနဲ့သူတို့တွဲလုံးကြပါသူတို့လုပ်ပြီးသူတို့ဓာတ်သွေးကောင်းတဲ့ဓာတ်စားပဲလိုက်ရှာပြီးတော့ကြိုက်သူတို့လိုက်မယ်မကြိုက်သူတို့တိုက်မယ်မသိသူတို့နေမယ်အဲ့ဒါနဲ့သွားနေတာဒီဘဝတိုင်းဒီဟာနဲ့သွားတာများနော်နဲ့သွားတာများနော်တို့ဆရာကောင်းနဲ့တွေ့မှာတို့မဟုတ်သာသနာနဲ့ကျုံမှာတို့မဟုတ်သူတော်ကောင်းနဲ့တွေ့မှာသောပဒစိတ်တိတ်ဆိုတဲ့25လုံးတရားတို့တတိတို့ဟီရီတို့ဥတ္တပတို့သွားတယ်လေမှန်ပါ25လုံးတော့မဲ့ဖို့နိဗ္ဗာန်ရှိပေါ်ဗျာမှန်ပါဟင်ဟုတ်နော်မှန်ပါဒီအဲ့ဒီသောပဒစိတ်တိတ်ဆိုတာကတို့လူတဲ့ရှိရလားညာမပါမရှိနိုင်ဘူးညာမပါမြင်သမားအဘိဓိစိတ်တိတ်14လုံးခိုင်းတာလုံးဝမှာညာသမားကသောပဒစိတ်တိတ်25လုံးခိုင်းတဲ့အတိုင်းလုံးဝမှာမှန်ပါဟုတ်ဗျာမှန်ပါဟင်မှန်ပါတို့ဒီအခုပဲနေလို့ညင်ခိုင်းတာလုပ်ခဲ့သလားညာခိုင်းတာလုပ်ထားတယ်ညင်ခိုင်းတာโอ้တော့ကညင်ခိုင်းတာโอ้တော့ကညင်ခိုင်းတာဟင်တို့ဟိုဘာတို့ဟိုတရားရုံးကြတော့မတရားထွက်တော့ပါတယ်ဘယ်လိုနေလဲတရားရုံးတော့ကြီးမတရားထွက်တော့ဘာမှမလုပ်တာဆိုဘုံမကြီးကနေတာပေါ့ဗျာလိန်ထွက်တာကိုမတရားထွက်တာပြောတော့မဟုတ်ဘူးလားမှန်ပါဗျာဟင်မှန်ပါဗျာပဲလိန်တော့မတရားတော့မတရားထွက်တာတော့ဘာပြောမှာပဲမှန်ပါဗျာတို့ညီနဲ့လောက်ထားများမှန်ပါဖိတ်ကြည့်ပါမှန်ပါဗျာငွေတွေကဆယ်လေးသားအထိညာပါသလားညင်ပါမှန်ပါဗျာဆယ်လေးက20အထိညာပါသလားညင်ပါပါဒီကူတဲ့20က30ပေါ့ပါလို့ပါချစ်စေဘိုးဆိုချစ်စေဘိုးဆိုတော့မယ်ကဲစရိယောကလာရှိမှန်ပါဗျာဟင်စရိယောမလားဘဝမနာမချင်းတာဝေကမရမချင်းခင်ဗျားတို့ညာဘက်ကိုဘယ်သူမှမပြောဘူးမှန်ပါဗျာတို့တာစီကဘယ်လိုရင်မယူကလားပြောတာအဖေနဲ့အမေဆော်လုံးလို့တဲ့တို့ဖေနဲ့မင်းနေကတော့ကွာအသက်ကြီးတွေပြက်စီးလေးဟုတ်တယ်လေမှန်ပါဟင်ညာမပါတော့မှာပဲတို့ညင်လဲတော့တက်လုံးညင်လဲလာခဲ့ဟုတ်နော်တက်လုံးညင်လဲလာခဲ့သလိုနောက်တော့ကဖြစ်ခဲ့တဲ့ဘဝတွေကဟောအဲ့တော့တို့မှာဦးစီးတာကကြိုက်တာရဲ့မကြိုက်တာရဲ့မတိတာရဲ့ကြိုက်တာကပိတ်တာမကြိုက်တာကငရေမတိတာကတရိစ္ဆာန်အဲ့တော့ဟိုအပေလေးပုံဒီကိုယ်အိမ်ဟုတ်မဟုတ်ဟုတ်ကလားဟင်ညင်နေသွားတာလေကိုယ်အိမ်နဲ့အဲ့ဒီအိမ်ကတဲဟုတ်လားအိမ်ကြီးလားအားအိမ်ကြီးနဲ့ညင်အိမ်ကြီးထင်တယ်အပေအိမ်ကြီးကိုအဲ့လောက်ဘယ်လောက်ကြီးမဲ့ချေလို့သူဖောက်ထားတဲ့ပစ္စည်းအတဲတော့မမဟုတ်ပဲလေဟုတ်တော့အိမ်ဝင်းနဲ့ပြောလေနဲ့တော့မလို့ဘဝနဲ့ပြောလေနဲ့တော့မဟုတ်ဗျာသုံးဘက်တပုံလို့သာပြောတာခဏလို့ကျွတ်သွားတာအဲ့ဒီအောက်သုံးပုံများတယ်မှန်ပါဗျာဟင်ဟုတ်နော်အောက်သုံးပုံများတယ်မှန်ပါဗျာဟုတ်နော်ဒါနနဲ့သီလကလည်းစင်ကြယ်မှမှန်ပါဗျာဒီသားကတော့ဓမ္မရလာတာခေါ်ပါတယ်တရားသဖြင့်ရတဲ့ဖြစ်စီနဲ့ဟုတ်နော်ခုနပြောတဲ့ဟိုလိုတို့အာရမီဖြစ်တဲ့ဒါနာမျိုးဖြစ်ပါလေမှန်ပါဗျာဟိုသူနဲ့ကိုယ်နဲ့ဟိုယင်းနေလို့ပေးတာကနာမျိုးလို့ညင်ပေးညင်လို့ပြောတဲ့ဒါနာမျိုးမဟုတ်ဘူးမှန်ပါဒါနသံသီလသံမှာနတ်ပြည်ရောက်မှန်ပါဗျာမှန်ပါနတ်ပြည်ရောက်တာနတ်ပြည်ရောက်နေတယ်လို့သာအဆိုထားတယ်မှန်ပါတို့သာကတော့ဘာလို့
တော့မညိုတော့ညာရှိမလားတို့တော့ရှိတယ်ကောင်းငင်ပိုက်ရှိပါတယ်ဟင်ရှိပါတယ်ဟိုညာကြီးလေဒီနေရာမှာဂျိုးတွေပါလိညာတယ်ဆိုရင်အဲ့ဒီဘက်သွားထွားပြီးတော့ဟိုတစ်ဖက်ကမီးပြပြီးတော့တလာမုံတီးတော့လေအဲ့တော့ဂျိုးတွေခါတဲ့ဟိုဒီဘက်ကိုကြောင်းအားလာနဲ့ကွာလို့လေအောက်စလုံးကြီးတဲ့ကြာသွားလာမဟုတ်လားအဲ့ဒီစလုံးကြီးတဲ့ကြာတဲ့ငှက်ကမှထွက်နိုင်ကောင်းထွက်နိုင်လေထွက်နိုင်မှာပါတယ်နတ်ပြည်ရောက်သူကမဖြစ်တော့ပဲရှိတယ်လို့စာရဆူတယ်မှန်ပါဟုတ်နော်မှန်ပါဟဲ့မှန်ပါဗျာဟုတ်နော်မဖြစ်တော့ကလေးပဲရှိတယ်တဲ့အာဘောတကာယကိစ္စတိတော့ဘာတော့ဟိုရကန်းတဲ့မာလီခေါ်တဲ့တရားမှန်ပါဗျာဟုတ်နော်မှန်ပါဗျာဟေးရကန်းတဲ့မာလီခေါ်ထားတဲ့တရားလေးဖေမှန်ပါဗျာအာဘောတကာယကိစ္စတိမှန်ပါဗျာဟင်မှန်ပါအဲ့ဒုက္ခခုနကကြိုက်တာမကြိုက်တာမတိတာဟုတ်နော်အဲ့ဒီမှာငါဆိုတာကိုပထမပိုက်ွက်တစ်ွက်တင်လိုက်တာပဲမှန်ပါတယ်သူကသူဖြစ်နေတဲ့ခန္ဓာကိုငါဆိုတော့ဒါသိမ့်ပိုက်လိုက်တာပိုက်ွက်ကြီးမဟုတ်ဘူးလားမှန်ပါတယ်အဲ့တော့ဟိုမှာပါတီစီလေးလိုချင်တယ်သိမ့်ပိုက်တာမဟုတ်ဘူးလားတဏှာမာနဒိဋ္ဌိနဲ့ပိုက်ွက်တစ်ွက်အဲ့လိုနဲ့ဟောဇနီးဟောလင်းပိုက်ွက်ကြီးနှစ်ွက်တော့ဟောတာဟောသမီးပိုက်ွက်ပဲနှစ်ွက်တို့ဒီကိုရဟုတ်ကလားတခါဟိုကလည်းဟိုငါဇနီးဆိုရင်ဟိုဘက်တက်လိုက်ငါရောက်ခမပြီမဟုတ်မငါဆိုရင်ဟုတ်ကြဒီကိုဘက်ကတော့ကိုဖေကိုမီကွာလို့ဘာငါပါကြီးငါဦးလေးပိုက်ွက်ပဲကိုရှိမရှိဟင်အဲ့ဒီမှာခုနပြောတဲ့ခင်မင်းစိတ်မပါနိုင်ဘူးလားပါပါတယ်မကြတော့အာမလို့အာမရဒေါသစိတ်ပါပါတယ်အာမန်ချိန်မှာတာမန်ဒီပေါ့ပါပါတယ်ဖွက်ကြည့်စမ်းခဏလို့စိတ်မှန်ပါဗျာခေါ်ဒီပိုက်ွယ်တွေကဖွက်ကြည့်စမ်းမှန်ပါဗျာမှန်ပါတယ်ဗျာအဲ့ဒီခုနကပိုက်ကုန်နဲ့ခုနကဟိုကောင်းကြီးပိုက်ကုန်နဲ့ဒီကနေသလုံးထဲကြနေတဲ့ငှက်ကမှထွက်နိုင်အောင်မယ်ထွက်နိုင်အောင်မယ်မှန်ပါကျုပ်တို့မထွက်နိုင်ဘူးမှန်ပါထွက်နေမှာမလားဗျာကျူစားအဲ့တော့ဘယ်နေတော့ဟိုနတ်ပြည်သေးကြသလားမသေးကြဘူးလားမသေးကြပါဘူးသေလိုက်ကြသေလိုက်တို့နဲ့ဆိုင်လားဆိုင်ပါဘူးဘေးတို့နဲ့ဆိုင်ဟေးငါပြန်ရင်သေပါလေတဲ့နတ်ပြည်ဒီကျွန်တော်တို့နဲ့ပဲဘယ်လိုပဲတက်ဆိုင်ပါဟုတ်တော့ခဲလာဂျမားပါလေသံအကောင်းမှာတမထဘာဝနာနဲ့မှန်ပါဗျာသံကောင်းမှာပထမသံဒီပထမသံဘုဒုတိယသံဘုသူ့ဇာအင်္ဂါတိုင်းသံလက္ခဏာတွေအကောင်းမှာရောက်တာဒီနေ့အဲ့ဒီသံစိမ့်နဲ့ဒီမှာခုနပြောတဲ့ဟိုညင်းကိုဇာနဲ့ဖုံးပါလားမှန်ပါဗျာညာမဟုတ်သေးဘူးဇာနဲ့ဖုံးတာမှန်ပါဗျာတမထဘာဝနာနဲ့လေမှန်ပါဗျာအဲ့တော့ဒီဇာရအောင်ကတို့လုပ်ပြီးလောရအဲ့ဂျမဟုတ်နေတို့နေပေါ့ဒီတို့မှမသက်ဆိုင်ပါတော့ဘယ်လိုလုပ်လို့ဂျမဟုတ်နေကျွန်တော်ဂျမတို့ဒီတို့မှမသက်ဆိုင်ပါတော့ဘယ်လိုရှင်းတော့လို့ဟင်ဒီအဲ့ဘယ်လိုက်အဲ့တော့ဂျမဘုံနဲ့ဆဲတဲ့ခင်ဗျားတို့ဆိုင်ဟုတ်ပေါ့ခင်ဗျားတို့လုပ်ပုံကြီးနဲ့မမတို့လုပ်ပုံကြီးနဲ့ဟုတ်ဗျာပြီးတော့ကျွတ်တို့ခုဒီကနေတွေ့တော့အရိယာဘုံလို့ခေါ်တာပေါ့မမသောတာပန်တခါတခါနာဂယန္တာလို့အရိယာဘုံလို့ခေါ်တယ်မမဟင်မမဟုတ်တော့မမဟင်တို့ဘာတော့သတုဘုံမိကမဂိရိတာဆိုတာသတုဘုံမိကဆိုရင်သောတာပတိဘုံတခါတော့ဘုံမူကြီးသူသတုဘုံမိကတခါမမဟုတ်နော်မမအဲ့တော့တို့ကသောတာပန်ဘုံပေါ်တော့ပြကြတခါတခါဟောမရပါဘူးနာဂံဟောမရပါဘူးညာနာဟောမရပါဘူးကျွန်တော်ကျမတို့ ਨੇ ဒီလိုဟုတ်ဘူးအကြောင်းပြအောင်ပါဘောကြီးမတိုက်ခင်ပါဘူးဟုတ်ပါဘူးဒီလိုကြတဲ့လို့ရမှာတယ်လားဒီတော့မပါအောင်ပါလေဒီလိုဘယ်လိုဘာကြတော့လို့ကိုယ်ပမာဒတာတာတော့ပါရတက္ကကြီးပရိသတ်ပါရဲပြောတာမဟုတ်တို့လို့မမတို့အိမ်မှာအစ်ဟုတ်ကြဟင်
ဟိုနာဘုံငါမနှုတ်ဒီဘလောက်ရှိရင်ရှိမှာတို့ဟာကအိမ်ညနဲ့ထောက်ထားတာတို့ပြနေမှဘုံလူတွေဟေးဘာလို့ဟဲ့နေလို့ခေပလာသာရေပလာသာတေတာပလာသာတော့ပြီးတော့ဟဲ့ဒီလေးတော့ဝါရဲဟုတ်တယ်မမဟေးလောဘကပြေးတာပို့မှာဆိုတော့တိတာပလာသာရောဘယ်နဲ့ထားတော့ဆက်နေကြရပါဟုတ်လားဟင်စိတ်တိုင်းမကြတိုင်းလူတိုင်းရဲ့တိုင်းမခံရင်စိတ်နဲ့လှုပ်ထားတဲ့ဒေါသအဲ့ဒါလည်းပြီးရင်သွားမရဲဘူးအဲ့တော့မရဲပလာသာပါဟုတ်ညာပါတယ်ဗျာရောကြီးကလားဟုတ်တော့ပြရတယ်ဆက်ရပါတယ်ဆက်ချက်ရပါတယ်ဟုတ်ချေနေဘယ်နဲ့ဘွားတော့ဒါဘွားနဲ့မေးမှာဘယ်နဲ့ဘွားတော့ရှင်းပါပါဟုတ်တယ်နဲ့မှာဟုတ်လားဗျာမမအဲ့လေဘူးဗျာမမပြီးတော့တို့မှာသင်ရဲ့ခန္ဓာနဲ့မြင်နေသွားတဲ့အတွက်တို့မှာမြင်ပြီးကြားပြီးဆိုတဲ့လူစိတ်မပါဘူးမမကြည့်လိုက်ရင်ကြက်မြင်ကြက်ပြီးဝက်ပြီးအဲ့ဒါနဲ့သွားမမဘသူတိဘယ်ဝါတိအဲ့ဒီငွေကလေးကသေတိတို့သိနေတဲ့အသိဒီအဲ့ဒါမောဟတိခေါ်တယ်လိမ့်ဆောင်ပြီးသွားမှာတယ်ဗျာဟုတ်နော်ကျေဆွဲကျက်ချဲသွားမှာဝက်ချဲသွားမှာဟုတ်နော်ဟုတ်နော်အဲ့ဒီပဲသွားဟာအဲ့တော့တို့ကလေတဲ့လုံးလုံးအဲ့ဒီကျက်စိဝက်စိနဲ့ပဲတုံးထားကြတာကိုယ်စိနဲ့တုံးဘူးသူရှိနေလားရှိပါဘူးရှိဘူးနော်ကျက်စိဝက်စိနဲ့ဟုတ်ကလားဟင်ကျက်စိဝက်စိနဲ့တုံးထားစားကြတဲ့ကယုတ်ကတာလူကဖိတ်ကကျက်မမအဲ့ဒီကကာလာရှိလူမစစ်တော့စစ်ပါအဲ့ဝစိတ်နဲ့သားတယ်လေယောကတော့လူပဲစိတ်ကမမရလူစစ်လားစစ်ကြည့်တာသူဝက်ကျင်းဝင်ကျင်းပြီးရအောင်သူဆွဲဆွဲရဘဝရမယ်ဆိုရင်တို့ဝက်ဖြစ်မှာမမဟင်တပိတ်ဆောင်နေနေလေးမမဗျာဟုတ်နော်အဲ့တော့တို့အပယ်လေးပေါ်မှာကိုယ်ကိုယ်ကလည်းတူတယ်မမဗျာဒါပါလားဆိုမမဗျာဟုတ်နော်အဲ့တော့တို့ကအပယ်လေးပုံပြန်ရင်သလားမပြန်ရင်ဘူးလားပြန်ရင်ပါဗျာမပြန်ရင်ပါဘူးမပြန်ရင်တော့မပြန်ရင်အောင်လုပ်နေတာလားခုပြန်ဖို့လုပ်နေတာလားပြန်ဖို့ဟုတ်ဗျာမပြန်ရင်မပြန်ဖို့လုပ်ပါဘူးမပြန်ရင်ဘူးတဲ့ပြန်ဖို့လုပ်ဘယ်လိုလဲမရတယ်ဟင်ပြောတော့မပြန်ရင်ဘူးတဲ့လုပ်တော့ပါလို့ဟုတ်ဗျာပြန်ဖို့လုပ်တာကအခုအသက်ဘယ်လောက်ရှိသွားလို့နေတော့ဘလားနေတော့နေကနည်းနည်းတော့တော့ဝင်လာနေကြည့်ဝင်လာနေကြည့်ကြည့်ပါဦးနေတိုင်းမပြောနဲ့လေဟိုတိုင်းပြောလေဝင်လာနေကြည့်ပါသေးတယ်ဝင်လာနေကြည့်အောင်ကပဲလေတော့ပြန်ဖို့လုပ်တာလားကြီးတယ်မဟုတ်လားပြန်ပြီးသူ့ကိုဟိုဆံဖို့လုပ်တာမပါသေးဘူးဟုတ်နော်ဆံဖို့လုပ်တာပါသေးဘူးတို့လေလူဆရာတော်ဘုရားကြီးပြောသလိုဆိုရင်တော့ဟိုဆံမို့ရဆိုကုသိုလ်လုပ်ထားတော့ဩကာသတပုံလုံးဘုရားစီပြင်းပြောလေလူဆရာတော်ပြောပေါ်လာလေဟင်ပြန်ဖို့ရဆိုပြီးတော့စိတ်ကိုတမထထူတော်နာမဟုတ်လားဩကာသနဲ့ဩကာသတပုံလုံးဘုရားစီပြင်းလျောက်ဘယ်အပြန်ဘက်ကိုရက်ကန်လေးဘယ်ရက်တာပဲမဟုတ်လားဟုတ်နော်ပြေရတော့ဘာဘာဘာတာငယ်လေးဟုတ်တော့ဗျာဒီလိုငါဗျာမနေလို့ဗျာရင်ရင်ပြန်နေလို့ဟုတ်ကလားဗျာဒီလိုမျိုးမပြီးခေါ်လာလေဗျာကာတော့လည်းညီနေပဲလုပ်နေတာမှန်ပါဗျာအဲ့တော့အိမ်ကြာမှာတော့ပြီးကြတယ်နော်မှန်ပါဗျာဟင်မှန်ပါပြီးတော့တို့စာကားဆိုတာဟိုဒါတော့ဟိုရောက်ပြောမယ်သေးတာဟိုတို့ကထုံးတာလို့ခေါ်မှန်ပါဘယ်သူတော့သေးဆုံးပြီမှန်ပါဗျာသေးတာကငွေကလေးကသေးလိုက်ပြီ
ဒီလား မှန်ပါဗျာ ဟိုမှာကအပြီးဆုံးတာသေတာမဟုတ်ဘူး မှန်ပါဗျာ သေတာကငွေတွေကသေလိုက်တာ မှန်ပါဗျာ တို့သာတို့ဥပတိပြပေါ့ မှန်ပါဗျာ တို့အကြသားပြောရင်တော့ဖြစ်ချုပ်ပေါ့ဖြစ်ချုပ်ပေါ့ မှန်ပါဗျာ ဖြစ်ချုပ်နဲ့မိတွင်သားလေးဆုံးမှကလေးဖြစ်တာနော် မှန်ပါဗျာ ကလေးဆုံးမှကာလာသားကာလာသမီးဖြစ် မှန်ပါဗျာ ကာလာသားကာလာသမီးဆုံးမှတို့ပါတော့လူလာသားလူလာဆုံးမှလူကြီးဆုံးမှဘိုးဘွားဘူးအဖိုးဘွားကိုဆုံးရင်တော့မပြောင်းမယ်ဟုတ်ကလားအဲ့ဒါလည်းဆုံး မှန်ပါ အဲ့ဒါကိုတော့ဆုံးပြီပြောဟုတ်နော်အဲ့တော့ခင်ဗျားတို့ကိုယ်တိုင်လည်းပြောနေကြငါတို့ကျောင်းသူဘဝတုန်းကပေါ့တို့ကျောင်းသားဘဝတုန်းကပေါ့ မှန်ပါ ငါ ဗျာ တို့ခါလာသားဘဝတုန်းက မှန်ပါ တို့ကိုယ်တိုင်အဲ့ဒီဆုံးခဲ့တဲ့ဘဝလည်းပြောနေတာပဲမသိတာပဲရှိ မသိတာပါမှန်ပါ ဆုံးတော့ဆုံးနေတာ မှန်ပါဗျာ ဟင်ဒီလိုဆိုတို့အိတ်နေရင်ပေါ့သွားနေတာပဲဆုံးနေတာဟိုတို့စာလို့ဟိုရှုပ်ွက်တဲ့ကြည့်လို့ချင်းတော့ရှေ့ကဆုံးလိုက်နောက်ကစားဆုံးလိုက်ရှေ့ကဆုံးသွားလိုက်နောက်ကစားဆုံးလိုက်ဟုတ်နော် မှန်ပါဗျာ ကံနဲ့စားဆုံးတယ်ကံယုတ်ဒီကံနဲ့စားဆုံးတယ်စိတ်ယုတ်ဒီစိတ်နဲ့ဥရုယုတ်ဒီဥရုနဲ့အစာယုတ်ဒီအစာနဲ့ကံထိုးပင်နေလို့ ထိုးပေးနေလို့မှန်ပါ ဟုတ်နော် မှန်ပါ ရှေ့ကပြက်တိုင်းနောင်တော့ကစားထူထားလို့ မှန်ပါ ဟုတ်နော် မှန်ပါ ပြီးတော့ပြီးတယ်မဆုံးသေးတာ မဆုံးဘူးဗျာ ဟုတ်နော်ပြီးတော့ပြီးတယ်မဆုံးသေးတာဟင် မှန်ပါ ဟင်မဆုံးသေးတာ မှန်ပါဗျာ ဟင်အဲ့တော့တို့အိတ်လည်းသွားနေသေးနေတာပဲစားလည်းသေးနေတာသွားလည်းသေးနေတာအသေးကမရဘူး မရဘူး ဒုက္ခသာနာနေ မှန်ပါ ဟုတ်နော် မှန်ပါ ဟုတ်နော် မှန်ပါဗျာ အသေးမရဘူး မှန်ပါ အသေးအသွားမရဘူးတို့ရနာနေ မှန်ပါ ဟုတ်နော် မှန်ပါ ဟုတ်တယ်နော် မှန်ပါ ဟုတ်မဟုတ်ဘူးမောပါသေးတယ်ဒီကနေ့တည်းတော့နာပါဦး မှန်ပါ ဟုတ်ဗျာ မှန်ပါ ဒါနဲ့တို့ချင်း ရှေ့ကမှန်ပါ မိတော်ဝင်ကနေပြီနော် မှန်ပါပြော ဟင် ဝင်လာနေပါ ဝင်ကနေပြီနော် မှန်ပါ ဟုတ်ကလား ဟုတ်ပါ ဟင်ဒီတိုင်းနေတော့မှာ မနေပါဘူး သူပြောလို့သူအာဖီတို့ငါကြားခဲ့တာတေသမားကျုံတို့ကလုံးပြဖုန်းကြီးလူတွေလူကြတာပဲဟင်တခါမှပြုံးလို့အဲ့တော့ခမကကျေမောင်မောင်နဲ့ခိုင်းလို့ယူရတော့မရပြီသူကဟိုကောက်ဆိုင်ဟုတ်ကြသူကပြုံးလို့ မှန်ပါ ဒီကတိယူကနဘေဘင်းအောက်အေးအောက်အေးမရကမနေတာတော့တွားလို့ငုံတိတ်ကြီးတော့တော့တာဘောဟာပြိုးပြာမလေးခွဲတဆွဲမအစိတ်ဘယ်လဲအိမ်ပြန်ဟင်ပြိုးပြာမလေးခွဲတဆွဲမအစိတ်ဟင်နေဆောင်အနေကြမိမကမနေတာတော့တွားပြီးနှိုးပြန်ထားတော့နေတောင်ဆောင်ခါမိနေမော်ဟိုကြည့်ဒီကြည့်နှုတ်တာဘောဟာပြိုးတရားမလေးဆွဲတဆွဲမအစိတ်ဟင်ဒါနဲ့နေဝင်ငါဟိုရိုင်းသွင်းခြင်းရောက်ပြီလေနေဝင်ငါနေနေပြီလေနေဝင်ငါတော့နေနေပြီတော့ဒီချင်းကြမှာတော့နှုတ်လဲရမှာတို့ဟာရောတို့ဟာရောဒီလိုဘာမလာရဲ့ဒီလိုစိတ်ကောင်းရမမို့ဘူးဘာမှလေဝင်ကနေဒီနေရာတက်တော့ရရတော့ မှန်ပါ အညာပြောရင်ခြေကုန်တော့ မှန်ပါ ညောင်းလို့ခုလက်ထဲဟိုဘာမှမပါမှန်းသိ မှန်ပါ ဘာပေါ်ရမယ်ပေါ်ရမယ်ဟုတ်နော်ပေါ်ရမယ်အဲ့တော့တွားတော့ဒါတွားမှာမဟုတ်ဘူးစီးသုံးချက်ကျော် မှန်ပါမှန် ညောင်းအဲ့ဒီစီးကိုကျော်နိုင်မှာ ပါ ကျော်နိုင်တဲ့စိတ်ဓာတ်အင်အားရှိမှ ကြီးမှမှန်ပါ ဟုတ်နော်စိတ်ဓာတ်အင်အားရှိမှဟုတ်နော် မှန်ပါ အဲ့တော့ယုတ်တတိကတော့ဖြင့်ရုပ်စာကိုကျွေးတဲ့အတွက်ကြီးလာတာအခုပဲလေတော့နောက်ဆုံးနာတီရောက်နေ မှန်ပါ တို့ကစိတ်စာကိုကျွေးပြီးမရှိဘူး မှန်ပါ စိတ်အားကောင်းမှုရစိတ်စာကိုတတိပဲ ဒီပဲမှန်ပါ ဟုတ်နော် မှန်ပါဗျာ စိတ်စာကပါတော့ တတိပါဗျာ မှန်ပါ စိတ်စာတတိမကျွေးမချင်းအဲ့ဒီစိတ်ကြီးဘယ်တော့မှမကြည့်ဘူး
Mama. ဟုတ်နော် Mama. ဟင်ကိုစိတ်ကြီးပလား ကြီးပါ ဟင် Mama. ကြီးသေးဘူးကြာငယ်ငယ်တော့ကတော့ဟိုလိုကိုစိတ်ရဲ့အာယုတို့ရင်လိုချင်သားမလို့ချင်အခုပေါ့ကြီးပလားကြီးပလားဟုတ်ကဲ့ငယ်ငယ်တော့ကကိုမကြိုက်တယ်တွေ့ရင်ငုံသလားမပုံဘူးဟုတ်ပါဗျာအခုပေါ့ဟုတ်ပါကြီးပလားမကြီးဘူးကြီးပါဗျာဟင်ကြီးပါဟင် Mama. ယောဂလာခင်ဗျားတို့အညာနီးနေတာစိတ်ကကလေးပဲနော်ဟင် မှန်လားပါ ဟင် Mama. တို့ပြောနေကြဆိုဖိုးကလေးကြီးနဲ့ဖွားကလေးကြီးတွေယောကတော့ဖိုးတွေဖွားတယ်မဟုတ်လားစိတ်ကတိုင်းပဲလို့ပြောရပါဘူးဟုတ်လားဘာကဖွားလို့ပဲလို့တဲ့ဖွားကလေးကြီးလားဖွားကြီးလားဖွားကလေးပါဗျာဟုတ်လားဗျာဖွားကလေးပေါ့ဟင်ဖိုးကလေးကြီးနဲ့ဖွားကလေးကြီးတွေဖြစ်ကုန်ပြီဟင်ဒုက္ခသဘောတတိမမတတိမမသူ့စိတ်သာမမကြွေးပဲစိတ်သာကြွေးပါ Mama. ဟင်စိတ်သာကြွေးမှစိတ်စီလုံးမှုရှိတယ် Mama. စိတ်သာကြွေးမှစိတ်အေးတယ်စိတ်အေးမှလည်းစီလုံးမှုရှိတယ်စီလုံးမှုရှိမှလည်းသူစိတ်ကကြီးထွားတယ် Mama. ဘောကတံကောင်းတာလည်းမတုံလို့သိုးတာလည်းမတုံလို့အဲ့ဒါစိတ်ကြီးသမားမှဖြစ်နေတယ် Mama. ဟင် Mama. အဲ့ဒီစိတ်မျိုးစိတ်ကြီးသမားမှအဲ့ဒီစီတုံးချက်ကိုကြော်နိုင်မလို့ Mama. တို့တတိမရှိတဲ့ပုဂ္ဂိုလ်တိုင်းဝေဒနာကပြင်းထန်နေဟုတ် Mama. တို့စာရဲပြောလို့ရှိရင်တော့ရှေ့ကူသာဝေဒနာကတိုးသွားတယ်နောက်ကူပြန်ပြီးချိန်စီလို့မထုတ်ဘူး Mama. အဲ့ဒါဆိုရင်ဒီနေရာကငါမကြော်နိုင်တော့ဘူးဆိုတော့လူတိုင်းပြီး Mama. ဆရာကမေးဖို့ဘလို့ Mama. Mama. အဲ့ဒီခါမှာစိတ်စည်းလုံးမှုမရှိလို့စိတ်မကြီးထွားတဲ့ပုဂ္ဂိုလ်လက်ထဲငွေမေရပစ္စည်းမရှိတဲ့ပုဂ္ဂိုလ်ကငါပြေရတော့မယ်ဖောက်လို့ပြီးဝတ်ကို Mama. နော် Mama. အဲ့တော့ဒီချင်းသူရှိမှာရှိပါဟင်မှန်ပါပါပြေချင်းတလားဟုတ်နေရာကဘယ်သူလို့ခေါ်တယ်ဒီလိုပေါ့နော်ခင်ဗျားတို့ကနားပဲပါဘူးနားနေပါလားပထမဒေကြီးဘဝကိုပြင်သွေးတာတို့ဒီဘဝရဖို့ဒီမျိုးမို့ခွေးဖြစ်ဝက်ဖြစ်ကိုယူမဲ့ဘဝနိကံတိကလောဘသောခုနှစ်ကျင်တိုက်ပြီးမှအဲ့ဒီဘဝလေးယူထားတာဘာလို့ကျက်လဲသူ့ဘဝလေးခြေတောင်ကျိုးဖြစ်နေပြီနှမျောတာပဲခွေးနာတော့ကြိုက်ဖြစ်နေခွေးဝဲသားဖြစ်ပြီနှမျောတာပဲလူတွေကဘဝနိကံတိကဒီဘဝကိုตายတတ်မဲ့တဲ့လောဘသောခုနှစ်ကျင်တိုက်ပြီးထားတာတို့လူလည်းဒီတိုက်အကျဉ်းသားတွေလည်းဒီတိုက်နေအဲ့တော့ဘယ်သူမှဆိုရင် Mama. အဲ့တရားမှန်ပြီးပြောမလားကြောက်မလား Cho lấy cho. ဟုတ်ပါဘူးဗျခင်ဗျားတို့ရွာတဲ့ပြောတာပါကျုပ်စီလာပြီးတို့ခင်ဗျားကိုမတရားတဲ့ဒီမခွန်းလို့ဟင်ကိုတရားမှသိရင်ဘယ်လိုတော့ပြောမလားကြောက်မလားကြောက်ရင်ကြောက်တာဒေါသမဟုတ်လားမှန်ပါဗျာရေပြန်ဟင်ဟိုကပုံမှာမဟုတ်ဘူး Mama. ဟုတ်နော်ဒါမဝင်ရင်လေဒုတိယတစ်ခုဝင်နိုင်ပါပြီငါမိသားစုနဲ့ဆွဲရဒုတိယစီ Mama. Mama. ဟုတ်နော်တောင်းရင်ကြီးလုံးလုံးမှာကျုံခံပြီးလုတ်ပြထားတယ်ဟာဒီတောင်းရင်ကြီးလုံးလုံးမှာကျုံခံပြီးငွေထားတဲ့သမီးထားခဲ့ခြင်းတော့အဲဒီသားနဲ့သမီးကမွေးတော့မြည်ကြတော့ဟောဒါသမီးချင်းပြီးပါဆိုရဲဒီအရေးကြီးနဲ့ Mama. ဒီအဲ့ဒါလေးကြီးခုနပြောတဲ့ပါရစိတ်ကလေးကြီးလေးစိတ်သက်စိတ်ကလေးရှိလေးတမ်းမဲ့စိတ်ကလေးရှိလေးအာဟုသူလေး Aku tu. အရှိနေမှာပဲ Mama. ရှိနေတာ Mama. အဲ့တော့ဆွဲနာထားတာကြီး Mama. ဒီဟာစိတ်ကလည်းစီလုံးမှုမရှိဘူးဆိုရင်ခင်ဗျားတို့ဒုတိယစီကိုကြောနိုင်လို့ပြောမှာ Dia jual nai lawa. Jual nai lawa.
လို့ဘလို့တတိရှိမှကြောင်းနေမှာပါဗျာဟုတ်ပြီရတတိနဲ့စိတ်ကိုစီးလုံးမှုခုနကအားကောင်းအောင်လုပ်မထားရင်မခုံနိုင်ရင်မကြောနိုင်ရင်စိတ်ကိုကြီးထွားအောင်လုပ်ထားမှာစိတ်စူးစီးမှုအားကောင်းမှကြီးထွားမှာမဟုတ်ဘူးလားစိတ်ဗလနာချက်ပြထားလို့ဘယ်လိုလုပ်ကြီးထွားမှာလဲတော့မှန်ပါဗျာတတိနဲ့စီးလုံးပြီးထားမှာလေဒါမှကြီးထွားမှာမဟုတ်ဘူးလားဒုတိယစီတို့ဘယ်လိုလုပ်တော့တတိနဲ့မင်းတတိယဘယ်တော့မှမမွေးထားဘူးညာနဲ့ဒီနဲ့ညာနဲ့ပေါ့ဟုတ်ပါဘူးအဲ့ဒီတတိနဲ့ညာနဲ့ကဘသူတရားနာမှာလို့ဟုတ်ဆရာဘယ်တော့ကြည့်ပြီးတော့ကိုယ်ရဲ့အဲ့ဒီစီကအဲ့ဒီစီကဘယ်တော့ချပြီးလို့သိကြတယ်ဘုမဆောင်းပါလေဒီကတော့ဒီလေဘုမဆောင်းပါဆောင်းပါလေဟိုစုဆောင်ရတာလားနေတော့မြင်နေပါပြီလာကြပြီလာပြီနာကြီးကဗျာဒီဒုတိယစီကျော်နိုင်မှုခရင်မှန်ပါဗျာဟုတ်လားဆွဲထားတာကငွေကလေးကဆွဲထားတာအဲ့တော့စီးကအထူဘလောက်ထူတယ်အမြင့်ဘလောက်မြင့်တယ်ဆွဲဒါပေါ်သမီးပေါ်မိသားစုပေါ်ပစ္စည်းပေါ်ကိုအိမ်ပေါ်ငါပစ္စည်းလို့ဆွဲထားတာမှန်တယ်များအကုန်အဲ့ဒါရဲ့စီးမြင်နိုင်ကြားတိုင်းလေမှန်ပါဗျာဆွဲထားတာလေအာရမစိတ်ကြီးအဲ့တော့စီးရဲ့ဒုကဘလောက်ကြီးတယ်စီးအမြင့်ကဘလောက်ကျော်စမ်းกว่าတဲ့ကျော်ကြည့်စမ်းစိတ်ကူးနဲ့ကျော်တိုင်းမကျော်တိုင်းကျော်လို့မရဘူးသူခြုံတဲ့ဘုံဂျုံးဆိုင်ဘုံဆိုင်ကြပါဦးမဗျာဒီတော့မရတော့လေဟုတ်တယ်တော့ဘယ်လိုလုပ်ဖို့တော့မရတော့လေဆိုတော့ငါမိသားစုနဲ့ခွဲကျင်တဲ့စိတ်လည်းဝင်ကျင်မှန်ပါဗျာတော့အားကိုးစိတ်လည်းဝင်ကျင်မှန်ပါဗျာဟင်မှန်ပါဗျာဟင်အဲ့မခွဲကျင်စိတ်ဝင်လို့နှလုံးမသားရင်တော့မှမနေအားကိုးစိတ်ရှိလာခဲ့ပြီတာပိတ်တာမှန်ပါဗျာဆိုရနေရဖြစ်မှာဟုတ်ဒါငါမိသားစုတာမန်ခွဲဆိုလို့ရှိရင်တော့လာခဲ့တဲ့ခါမှန်ပါဗျာအေးဆိုရင်တော့ဆင်မဖြစ်နိုင်ဘူးကြောက်တော့ဖြစ်အိမ်ကွဲပါဖြစ်မဖြစ်အိမ်တော့ဆင်မဖြစ်နိုင်တယ်ကြောက်ဖြစ်နိုင်တယ်ဟင်အဲ့တော့ကိုအိမ်ညာကြောင်လို့ပါလို့များငွေမထားနဲ့ကိုအမေကိုဖေတွေဖြစ်လို့မယ်ဟုတ်တော့ဟင်ပြီးတော့ဒီကလည်းပဲလေတော့အိမ်ဆွဲသားဆွဲသမီးဆွဲတဲ့ဒီကနေ့ပြီးမလွတ်လို့ခုနကတခါပြောလို့ဒိုးလိုက်လို့ပြီးဒိုးလို့ဟုတ်ဗျာမှန်ပါဗျာကျွတ်ချင်တယ်လားရှင်းနေတော့ကိုသားသမီးကြီးကကိုမန်းပြီးတော့တာပေါ့ကျွတ်တီရှုပ်တာတောင်မွေးမတော်မွေးဟင်မှန်ပါဗျာတောင်မွေးခံရမယ်ဒီဒုတိယပြီးကြော်ဘူးတော့ခဲရင်တတိယစီးကလည်းတို့ဝေဒနာကြောမှန်ပါဗျာဒီကနေ့ရဲ့ဝေဒနာမိသားစုစီကံမောမှန်ပါဟင်မှန်ပါအခုလို့ဟိုချင်းတိုက်လို့ဖြုတ်ခဲ့တယ်မဟုတ်ဘူးခဲရဲရှိတဲ့အတိုက်ခံတတ်ချင်းကိုတစ်ဖက်ကိုသေအောင်တတ်ဟုတ်နော်တို့ကိုတိုက်ခံရတော့များပါလားဒါပြဟိုကြားနေပါလိမ့်မယ်အတိုက်ဖက်ကနိုင်သွားရင်လို့အခန်းလုံးဝသေးမှတို့ဆုံးတယ်မှန်ပါအခန်းဘက်ကမသေးသေးပြအဲ့ဒါမဆုံးသေးဘူးဟုတ်နော်အခန်းဘက်ကခုခံအားကောင်းလို့အတိုက်ဘက်ကအာရော့သွားရင်တို့မဆုံးဘူးဟုတ်နော်ဟင်သူတို့အတိုင်းနဲ့ခံတဲ့အပြန်အလှန်တတ်ကြတာဟုတ်တစ်ဖက်ကပေးမှတို့ဆုံးမှာမှန်ပါအဲ့ဒီကြားမှာကြားလူမခံနိုင်ဘူးနော်မှန်ပါမချိမဆန်အောင်မှန်ပါဟင်မှန်ပါအဲ့ဒီမချိမဆန်ခါရတဲ့ရှိဒီဝေဒနာကိုဖြစ်ပြမနေရင်တို့မကြောနိုင်ဘူးမှန်ပါမှန်ပါဗျာကြောနိုင်ပါ့မလားဖြစ်ပြမနေမကြောနိုင်ဘူးကြောနိုင်ပါဟင်သူရဲ့ဆိုင်ကဘယ်လောက်ရှိနေပြီရှိတာရဲ့ဖြစ်ပြကိုခွဲပြီးတော့တို့ဟိုကြားဘူးလားပေါ့ဗျာဟိုရေခဲဝဲတင်မောကေတို့ရေခဲပြင်ကိုခွဲပြီးတော့ထွန်သွားတယ်လို့ဒီတော့ဝေဒနာကိုအဲ့လိုခွဲပြီးဖြစ်ပြနေအောင်ခွဲပြီးတော့တွားနိုင်မှဒီစီရတယ်ကြောနိုင်တယ်ဒီစီဟောကြောနိုင်တဲ့တို့စိတ်ဓာတ်အင်အားရှိသလားရှိပါတယ်ခင်ဗျာ
ဟုတ်ကလားဗျာ မှန်ပါဗျာ ဟင် မှန်လားပါ ဟုတ်ပါမလားဗျာ တခိုင်ရဲ့စီးတောင်ကြောနိုင်လေးပါဗျာ ဟင် တခိုင်ရဲ့စီးတောင်မကြောနိုင်လေးပါဗျာ ဟုတ်ကလားဗျာဟင်အဲ့လိုကြောပါစီသုံးချက်စီသုံးချက်စီသုံးချက်ကြောနိုင်မှာတို့ဥပိ္ပေပြောသလိုဆိုကိုလုစားပူစားမစားဒါနာရှိတဲ့ဘုံဒါသူ့ဘုံမို့ပါ မှန်ပါဗျာ ဟင် မှန်ပါပါ လူဘုံနဲ့နာဘုံလေအဲ့ဒါနာကပြေကိုဘုံအဲ့ဒါကိုလုစားကိုပိုင်ဟုတ်တော့လူဘုံနဲ့နာဘုံကကိုပင်ကိုရကိုပိုင်အဲ့ဒါဒီဌာနပြုတဲ့ဒီလားပြုတဲ့ဘုံဟိုအောက်ညင်ကိုပင်နိုင်မှာဒီညာနဲ့သွားမှာအဲ့ဒီအချက်ဘုံရောက်မှာဟုတ်ကလားဗျာဟင်ဒီမှာဒီရဒီရဒီကနေ့ကြည့်လိုက်ကတိနိမိတ်ကကောင်းလို့လူနိမိတ်နတ်နိမိတ်ရတဲ့ပုဂ္ဂိုလ်ရဲ့မျက်နှာကြည့်ရင်အိပ်ပျော်နေတယ်ပြုံးပြုံးနေမမဟုတ်နော်ဒီကနေ့အိမ်တို့သမီးတို့သားတို့အဲ့ဓာဒီအဝဲနဲ့ဒီမယ်ဟုတ်လားပြိတ္တာနဲ့တရိစ္ဆာန်ဖြစ်မဲ့ပုဂ္ဂိုလ်ရဲ့မျက်နှာကြတော့ညိုညိုဟုတ်နော်ဒီကနေ့ငရဲမကောင်းမှုတွေလုပ်ထားလို့ငရဲနမိတ်မြင်တဲ့ပုဂ္ဂိုလ်ရဲ့မျက်နှာကြတော့မဲ့လို့ဟုတ်လားဟင်အင်းကြမျက်နှာပါလာပါမလားအင်းပြန်နေပါလာပါမလားဒီကဝင်လာနေပြီကြောင့်ဟင်ဒီကဝင်လာနေပြီကြောင့်ခုမှကျူတာအောင်ပါဘာလို့ပြတရားလေးခွဲပဲလားဟင်ဘာလို့ပြတရားလေးခွဲလားဘာလို့ဟင်တက်တော့ရရမှာပါဟုတ်ကလားဗျာမှန်ပါဗျာတက်တော့ရမှာရမှာမှန်ပါဗျာဟွာမှာမှန်တယ်မလို့ဟုတ်နော်ဒီဟိုအချိန်ကလည်းဒေလသာတက်သွားနေလို့အရွယ်ကလည်းဒေလသာတက်လိုက်တယ်ကိုယ်တတိယလည်းဒေလသာတက်သူ့ကိုပေါ်ပါနေမှာကြာမှန်ပါဗျာတက်တော့ရိုက်လေမှန်ပါဗျာမှန်ပါဟိုအချိန်ကဟောနားသလားဗျအနာပါဗျာအချိန်နဲ့မြင့်မြင့်ကြီးနေတဲ့အရွယ်ကဟောဗျာနားပါဘုရားကနားဘုမနာရဘူးမှန်ပါဗျာဟင်ယုံယုံတည်ခြင်းပြောတာပေါ့ဒီမျက်နှာလှခြင်းပြောတာပေါ့မှန်ပါဗျာဟင်ဟင်သိပြီးတဲ့တော့ဘယ်သူမှသိတာမလို့သိချင်သလိုသိဟဲ့။ဘာလို့ကောင်းနေတယ်။အဲ့လိုဘယ်လိုလုပ်လို့။ဟဲ့ဘယ်လိုလုပ်လို့။နားကျင်တဲ့စိတ်ပေါ်တိုင်းရှားတော့အဆုံးမကိုကြားပါမယ်ဗျာ။ဟုတ်ပါမလား။မှန်ပါဗျာ။ဟင်မှန်လားပါဗျာ။ဟင်ညနေဘာလာကိုသိလို့တယ်ဗျာ။မှန်လားပါဗျာ။အဲ့တော့ဟိုတို့ရွာတဲ့ကိုပြုံပြုံလေးတည်သွားတယ်မသားဘယ်နှလောက်ရှိ။ဘယ်လိုလဲပါတယ်ဗျာနေတယ်ဟုတ်ကလားဒီလိုလေးသုံးဖို့တပုံတော့တော့ဘာမှပြုဘူးလားဟုတ်ကလားဗျာဟင်ဟိုခင်ဗျားတော်လေးသူများတော့ပြုံးနေသူအားလည်းပြုံးမယ်သူတစ်ဖြည်းကြီးနဲ့ဒီလိုပြုံးနေတော့ဟင်ဒါတော့ဒီတဲ့ခါဘုရားတော့ပြောသွားတယ်ပြုံးနေတယ်ဒီရတာမနာလာမဲတာပါပါတယ်ဗျာမဲလာများများပါလားဟုတ်ပါဘူးဟုတ်ကလားဗျာမှန်ပါဗျာဟေးအဲ့တော့တို့အင်ဂျင်ရတာပြီးဟုတ်ကလားဗျာအင်ဂျင်နဲ့ဘာလို့အောင်ကျူတာဖို့တို့တာပြောတာဒီလိုပြောမှန်ပါဗျာဒါဒီဘလောက်များလဲပြောလိုက်တာဒီမှန်ပါဗျာကျူတာနိုင်ပါလားကျူတာပါဗျာဒီကောင်တည်းကောခိုင်တာဦးမှာပါဒီလိုမျက်နှာတွေတောက်ဖို့ရဲ့ဟုတ်တော့ဟင်ဒီကနေ့လာတော့ဘသူဘယ်ကဘယ်မျိုးကဒီကောင်သိကောက်ပြီးတော့မှာဟုတ်ဗျာအဲ့ဒီကဒီတိုင်းအဲ့ဒီဒီလောကတော့ဘုံကြီးမှာတယ်ဟင်ဘယ်လိုလုပ်ကြလဲမဟုတ်လားချက်ပြတာဘူးဒီတွေကဘုံ